ိကအမမရဆုံးတော့အဲ့မော်နိုလိုက်ခင်မဲ့ရေပြီးတော့နင်သာရှိရင်ဆိုရတဲ့ချင်းလေးရပေါ့ကျွန်တော်တချင်းလေးတွေကတော့အကုန်ပရိသတ်တွေကြိုက်ကြတယ်ဒါပေမဲ့အဲ့တချင်းလေးတွေတော့မရောက်ဘူးပေါ့ဘာလို့လဲပေါ့ဟိုကအရင်တော့ကတော့ဟိုဘယ်လိုပြောမလဲကြီးတို့ငယ်လဲငယ်သေးတဲ့အခါကျတော့မင်္ဂလိစံလေးပဲနေရမယ်ပေါ့နော်အဲမင်္ဂလိစံလေးနေမှလည်းအဆင်ပြေမယ်လို့ထင်ခဲ့ပေမဲ့နောက်ပိုင်းကျတော့တဖြည်းဖြည်းနဲ့အဲကိုယ့်ရဲ့ဟိုဘယ်လိုကိုယ့်ရဲ့ဖြစ်တည်မှုတစ်ခုလည်းရှိလာတယ်ပြီးတော့ဒီလိုပုံစံမျိုးလေးနေရကြီးတော့ပိုပြီးအဆင်ပြေလို့နောက်ပိုင်းကျတော့ဒီလိုမျိုးလေးပဲနေဖြစ်တာပါတကယ်တော့ကြားရတာမဟုတ်ပါဘူးအရင်ကြီးတော့မမြင်ပါဘူးဘာလို့ဆိုတော့ကြီးကြီးဟိုတကယ်ဟိုအိုးအရင်တည်းကနေပြီးတော့တိလာကြတဲ့လူတွေဆိုလို့ရှိရင်ဒီကိပုံစံကဒီပုံစံပဲအခုချိန်ဒီလေဒီပုံစံပဲဆိုတော့ဘယ်လိုသိကြပါလဲဟာကိုရင်းငယ်ဘွားရဲ့ lifestyle နဲ့အခုကလေးတွေငယ်ဘွား lifestyle နဲ့မတူငယ်ငယ်တုန်းကအမေစင်တာကိုကိုရဝေရတာအခုကလေးတွေကကြတော့သူတို့ဝေချင်တာကိုသူတို့ဝေတာအဲ့တော့အခု live ပြောင်းလာတဲ့ lifestyle အတိုင်းကြီးတို့လည်းဖြစ်သွားတာပါဘာအဲ့ဒီပွဲလေးကိုကြီးတို့ဝိုင်းလေးရလေအဲမအေးဒီကလေးလာကြည့်ဟိုဖိတ်ပါတယ်ဆိုတာနဲ့ပါကလေးလဲဆိုပြီးကြည့်လိုက်တော့အော်ဒီကိုရဲ့အနုပညာတိုင်းဝိုင်းကပြီးတော့ကိုရဲ့ဂီတအနုပညာမောင်နှမတွေအများကြီးပါဝင်ထားတဲ့ပွဲလေးဆိုတော့အဲ့ကိမဟိုမရောက်ရအောင်လာပြီးတော့ကြည့်ပြစ်တာပါရှင်ဟုတ်တယ်အဲ့ဒါကြောင့်မလို့လဲကြီးအရန်ကိုကြည့်ချင်တာဒီ music နဲ့ဆိုင်တဲ့ကားတွေကြီးတို့အဲဟိုကြီးတို့နိုင်ငံခြားကားတွေဆိုလို့ရှင်အများကြီးကြည့်ပွဲပေါ့နော်ဒါပေမဲ့မြန်မာနိုင်ငံမှာဒါပထမဆုံးလို့တော့မဟုတ်ပေမဲ့ဒီကားလေးကိုတော့ကြီးအရန်ကိုကြည့်ချင်နေရစိတ်ထဲမှာလေတကယ်ကိုကြည့်လဲကြည့်တဲ့နယ်ဆိုရဲကားလေးတော့ဆိုတချို့ဆိုဒီနေ့ကကြည့်ပြီးွားရီလို့ပြောရတယ်တချို့ကအဲ့မဲ့ကြီးတို့ကမကြည့်ရသေးဘူးဒါပေမဲ့အရန်ကောင်းတယ်ဆိုရဲ comment နေတော့တွေ့တယ်ကောင်းကဒီကိုကောင်းမဆန်နဲ့အားလုံးဝိုင်းပြီးဖန်တီးမှာမင်းတို့ဖြော်ပြတဲ့လူပညာကောင်းပါအေးခါနေရမရလို့ငါရှေ့မထွက်ရလို့ဆိုပြီးဝတ်ကြည်တန်းကြီးလှုပ်ချင်တဲ့မင်းတို့ရဲ့စိတ်ဓာတ်တွေကိုအရင်ပြင်းအဲကြည့်ဖြစ်တယ်အရင်တော့ high school musical တို့ပါဆိုရှင်ကြီးတို့အများကြီးကြည့်ဖြစ်တယ်ငငယ်ကြီးတို့ငယ်ဘဝရဲ့စကားတွေပါလားပြင်မပါခဲ့ရွှေရှင်ဟုတ်ကြီးတို့ဒီကားလေးကိုတော့ဒီကြည့်ပြီးတော့လာပြီးတော့သူတို့ရဲ့အရင်စူးစမ်းထားတဲ့အရာတွေကိုကြည့်ပြီးတော့အားပေးဖို့တတ်တပဲလာခဲ့တာပါတကယ်တော့ဒီကားကိုလေရိုက်ထားမှတော့မသိဘူးသေးလား poster တွေတက်လာတော့မှဟာဘယ်တော့ရိုက်လိုက်ကြရလဲပေါ့နော်အရင်တော့မိုက်မှာပဲဘာလို့ဆိုတော့ trailer ကြီးတဲ့ထဲမှာရောပြီးသွားတော့နင်းနီးရဲ့ interview တွေလည်းကြည့်ရတဲ့အချိန်မှာသူဒီကောက်တကယ်အရန်ကိုအာယုံဆိုင်တာရယ်ပြီးတော့သူအပြင်မှာတော့မှငိုခဲ့ရတယ်ဆိုတော့အချိန်ကာလတွေလည်းရှိခဲ့ဘူးတယ်ဆိုတော့ဒီကားလေးရဲ့စူးစမ်းအားထုတ်မှုကအရန်ကိုအနှစ်သာရရောအပြည့်ပဲဖြစ်နေမှာဆိုတော့ကြီးယုံကြည်ပါတယ်ရှင်ဟုတ်အခြားချက်ကတော့အများကြီးတော့မရှိတော့ပါဘူးဆိုတော့ तू ကလေနင်းနီးကသူ show ပဲဖြစ်နေပါစေသူ့ရဲ့ one lady show တွေပဲဖြစ်နေပါစေသူ show ဆိုတဲ့အခါပဲဖြစ်ဖြစ်ကြီးတို့ဘင်းကမြင်နေရတာသူအရန်ကိုစိတ်ထည့်ထားတယ်အဲကျူစာအထုံးမှုကတကယ်ကို 100% အပြည့်ရှိတယ်ဆိုတော့ဒီကားလေးကိုလည်းသူရိုက်ထားတာတကယ်ကိုယုံကြည်မှုအပြည့်နဲ့ဆိုတော့ရေအကုန်လုံးကြည့်ပြီးသွားတဲ့ခါကျရင်ကျင်းနဲ့အားရမယ်လို့ရေထင်ပါတယ်ဟုတ်အနီနီရဲ့နီနီရဲ့ငင်းရအသက်ကတော့ရွယ်တူပဲအဲပြီးတော့ပွဲတွေမှာဆုံပြစ်တယ်ဆုံပြစ်တဲ့ခါကျလို့ရှိရင်စကားတွေပြောပြစ်တယ်အဲဒီလိုမျိုးပါပဲဟုတ်အဲငင်းရအခုလက်ရှိဆိုလို့ရှိရင်ဟိုတလောအသက်ကတော့မူရယ်ဆိုရင်တချင်းလေးက MDB ထွက်ကြတယ်ပြီးတော့နောက်ထပ်တချင်းအဟောင်းလေးတစ်ပုတ်ပေါ့နော်အဲ့တချင်းလေးတစ်ပုတ်ဒီလထဲမှာထွက်ဖို့အတွက်ကြိုးစားနေပါတယ်ပြီးတော့ငင်းရဟိုတချင်းအဟောင်းလေးတွေကိုငင်းပြန်ပြီးတော့အဲ music style လေးပြန်ပြောင်းပြီးတော့ MDB အနေလေးနဲ့ထွက်ဖို့ရှိနေပါတယ်ဆက်ဟုတ်တချင်းလေးပြန်အဟောင်းလေးအဟောင်းဆိုတော့ကြီးအိမ်မေးဖို့မလွယ်ပါဆိုတဲ့ခြင်းတို့ပြီးရင်အဲကြီးပထမအခွေတွေကအလွမ်းတို့အဲ့တခြင်းလေးတွေကိုကြီးပြန်လုပ်မှာပါဆရာမော်နိုလိုက်ခဲ့မဲ့တခြင်းကတော့သူ့ရဲ့ဟိုပရိသတ်လက်ခံမိသားအနေထားလေးတစ်ခုရှိသွားပြီဆိုတော့အဲ့တခြင်းလေးကိုပရိသတ်တွေလက်ခံထားတဲ့ပုံစံလေးအတိုင်းပဲကြီးထားရလိုက်ပါပါအဲအဓိကမမရဆုံးကတော့အိမ်မော်နိုလိုက်ခဲ့မဲ့ရေပြီးတော့နင်သာရှိရင်ဆိုတဲ့ခြင်းလေးရပေါ့ကျွန်တော်တခြင်းလေးတွေကတော့အကုန်ပရိသတ်တွေကြိုက်ကြတယ်ဒါပေမဲ့အဲ့တခြင်းလေးတွေတော့မရောက်ဘူးပေါ့ဘာလို့လဲပေါ့ဟိုအရင်တော့ကတော့ဟိုဘယ်လိုပြောမလဲကြီးတို့ငယ်လဲငယ်သေးတဲ့အခါကျတော့မင်္ဂလိစံလေးပဲနေရမယ်ပေါ့နော်အဲမင်္ဂလိစံလေးနေမှလည်းအဆင်ပြေမယ်လို့ထင်ခဲ့ပေမဲ့နောက်ပိုင်းကျတော့တဖြည်းဖြည်းနဲ့အဲကိုယ့်ရဲ့ဟိုဘယ်လိုကိုယ့်ရဲ့ဖြစ်တည်မှုတစ်ခုလည်းရှိလာတယ်ပြီးတော့ဒါလည်းဟိုဘယ်လိုပြောမလဲဟိုမပပါပေါ့နော်ကြီးနေရတာအဆင်ပြေတယ်အပြင်ထွက်တဲ့အခါကျလည်း confidence ရှိတယ်အဲ့တော့ဒီလိုပုံစံမျိုးလေးနေလာကြီးတော့ပိုပြီးအဆင်ပြေလို့နောက်ပိုင်းကျတော့ဒီလိုမျိုးလေးပဲနေဖြစ်တာပါတကယ်တော့ကြားရတာမဟုတ်ပါဘူးဒါမကြီးအရင်ငယ်ရတာအဲ့ဟုတ်တယ်ကြီးအပြစ်မှာဆိုလို့ရှိရင်လည်းပဲတီရှပ်ဝတ်တယ်ဂျင်းဝတ်တယ်အဲ့လိုပုံစံမျိုးလေးပဲသွားတယ်အဲ့တော့အခုနောက်ပိုင်းလည်းတပြေပြေပွဲပွဲတက်တဲ့ခါကြာလို့ရှိရင်လည်းအရင်လိုအရင်အဲ့လိုမိမဆန်ဆန်ကြီးတွေဝတ်တော့အဲ့အဲ့ဒါကြီးဝတ်တာလို့ရှိရင်ကြီးတကူကူချုပ်တီးတာဆိုမျိုးခံစားရတယ်အဲ့ခါကြာတော့အခုနောက်ပိုင်းပုံပွားလေးပဲနေဖြစ်တယ်အရင်ကြီးတော့မမြင်ပါဘူးဘာလို့ဆိုတော့ကြီးကြီးဟိုတကယ်ဟိုအိုး
့အရင်ထဲကနေပြီးတော့တိလာကြတဲ့လူတွေဆိုလို့ရှိရင်ဒီကေပုံစံကဒီပုံစံပဲအခုချိန်ဒီလည်းဒီပုံစံပဲဆိုတော့ဘုံတော့သိကြပါလားဟုတ်ကဲ့ဒါမိကလေးလို့ခေါ်ကြတာလားမိကလေးဒါတခါလေးကြမှာတခါလေးကြမှာပေါ့အရင်တော့ဆိုလို့ရှိရင်ပွဲပိုင်ဆိုတဲ့ခါကျရင်အမေတို့ဘာလို့စုလို့ရှိရင်မင်းကလေးလို့ဝတ်သွားပါအောင်မာညာဆိုရင်တော့အဲ့လိုမျိုးဝတ်ဖြစ်ပါတယ်အခုတော့မွတ်တော့ဟောငငယ်တော့ဆိုရှင်တော့ကောင်းဝင်နေပဲစင်တာပေါ့နော်အမေတို့ကကိုကတော့ဝတ်ချင်တာကိုအကိုတွေရဲ့ဝတ်စားတွေဝတ်ချင်တာလေအဲဒါမဲ့ကိုကြီးလာတဲ့အခါကျတော့ကိုကကိုတီရှပ်တို့ဘောင်းမီတို့ပဲဝတ်တော့တာဘာလို့ဆိုတော့အခုအကုန်လုံးပဲတော်တော်များလဲအိမ်နေရေးပဲဖြစ်ဖြစ်ပြင်သွားတယ်ပြီတီရှပ်တို့ဘောင်းမီတို့ဝင်ပို့ပြီးတော့လွတ်လပ်တော်တော်ခံစားရတယ်ပေါ့နော်ငငယ်တော့ကျတော့ငငယ်တော့ကကိုတွေငယ်ဘွားရဲ့ lifestyle နဲ့အခုကလေးတွေငယ်ဘွား lifestyle နဲ့မတူငငယ်တော့ကအမေစင်တာကိုကိုရဝေးရတာအခုကလေးတွေကကြတော့သူတို့ဝေးချင်တာကိုသူတို့ဝေးတာအဲ့တော့အခု live ပြောင်းလာတဲ့ live တိုင်းတိုင်းကြီးတို့လည်းဖြစ်သွားတာပေါ့ဟုတ်ကဲ့ငယ်ဘဝမတည့်ရတော့အရင်ရောတူတူတော့မရှိပါဘူးကြီးတို့ဟိုငငယ်ရဆိုလို့ရှိရင်ကြီးတို့ငငယ်တော့ဘယ်လိုဖုန်းတွေပါလဲမပေါ်သေးတဲ့ခါကြတော့ကြီးတို့အဲတငယ်ချင်းတွေစုဖွဲ့ပြီးတော့ကစားကြရတယ်ပျော်ကြရပါကြရအခုနောက်ပိုင်းတော့ကလေးတွေကဒါမျိုးမရှိတော့ဘူးတော့ဆော့ကျင်လို့ရှိရင်ကစားခွင့်သွားရတယ်အဲပြီးတော့ရှင်ဟိုဖုန်းတွေနဲ့ပဲအမြင်နဲ့ဟိုဖြစ်နေတဲ့ခါကြတော့ကြီးတို့ငငယ်တော့ငယ်ဘွားလေးရတယ်ခါကြရင်ပြောဖို့ပါဘာလိမ္မာပါလေကြီးငငယ်တဲ့အေးပါလေစကားလည်းနဲတာဆိုတော့လေအခုစကားတော်တော်များပြောလာရဲဆိုတော့မှအခုနောက်ပိုင်းမှာစကားတော်တော်များပြောလာအပြစ်မှာဆိုရင်တော့ကိုခင်နဲ့မင်းနဲ့လူအရင်ရင်းနှီးတဲ့လူလည်းဆိုလို့ရှိရင်တော့ဂိဘက်ပြောတာများတယ်စကားမသိတော့ဘူးတော့ရီစားဦးဆိုတာဘာလို့လဲဆိုတော့ရီစားဦးဘာညာဆိုတာဘလို့တတ်မှတ်တာလည်းမသိတဲ့ခါကြတော့လေရီစားဦးကိုမသိတော့ဘသူလည်းမသိဘူးအဲ့လိုကိစ္စရတော့မရှိပါဘူးမေ့သွားမေ့မေးသွားပြီတင်တယ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့အကိုအိမ်ဘေးကအမကြီးကိုကြည့်ရင်းနဲ့ဟိုအိမ်ဘေးကအမကြီးတွေပါလာပြန်ပြီဟိုအိမ်ဘေးကတယောက်ယောက်ကိုကြည့်ရင်းနဲ့အဲ့လိုသဘောကျတယ်ဆိုလဲဒါရီစားဦးဖြစ်ရင်လည်းဖြစ်ပါမယ်အချီဦးဖြစ်ရင်ဖြစ်ပါမှာဒါပေမဲ့အဲ့ဒါကြီးကမမီတော့ဘူးနော်ကိုကလည်းအဲ့လိုသဘောကျတက်တယ်တယ်မှာပါရဲ့ဆိုတော့ချောချောလတ်လတ်တွေ့ပြုတ်တယ်ဒီကြီးကငငယ်လေးတွေကအဲ့လိုမျိုးမိန်းကလေးကိုပဲစိတ်ဝင်စားတယ်မိန်းကလေးပုံမှာပဲအနှစ်သက်နှစ်သက်တဲ့စိတ်ရှိတာပေါ့နော်အဲ့တော့ကိုရဲ့ရီစားဦးကလည်းသိဦးမရဲ့အဲ့ဒါကြတော့ငငယ်လေးကကိုယ့်ရဲ့ဖြစ်တည်မှုနှစ်သက်မှုကမိန်းကလေးပဲဖြစ်နေတာပေါ့နော်ကိုကတကူးတကာကြီးတော့အဲယောက်ျားလေးဆိုရင်တော့ကြောက်တယ်အဲ့လိုမျိုးစိတ်မျိုးမရှိဘူးဒါပေမဲ့အဲ့ဒီဟိုအဲ့လိုကြောက်တဲ့စိတ်မျိုးတော့မရှိဘူးဒါပေမဲ့ကိုယ့်ရဲ့ချစ်ခင်ဆုံးမမှုကမိန်းကလေးဖြစ်နေရဟုတ်ကဲ့ဟောတော့ငငယ်လေးကစပိုင်းမှာလက်ခံတာမျိုးရှိတာပဲအစားမဲတော့ရီးစားတာဘလို့မဆိုကြီးတို့ငယ်တော့ကိုးထားမှာပဲလေးတရားလားမိန်းကလေးပဲထတာယောက်ျားလေးပဲထတာဆိုတော့နောက်ပိုင်းကိုချစ်တော့ကိုရက်ပြီးတော့ကိုလုပ်ငန်းကိုစီးပွားလေးနဲ့ဖြစ်လာပြီးဆိုတော့မှသာအဲကိုရဲ့ဟိုဘလို့ချစ်သူကပါပါဆိုတော့အမေတို့သိရတာဟုတ်အဲ့လိုမျိုးကိုသေးခွင့်လည်းလိုက်ခွဲပေးတယ်အဲကိုပြောရင်လည်းလိုက်ပြောပေးကြတယ်သူရောက်စီတိုင်းဟိုကျေးဇူးများကြီးတင်ပါတယ်လို့ပြောချင်ပါတယ်မကြီးရတာ80%ပြည်သားလေးနဲ့ပြောပေးပါဟုတ်ကဲ့အနုပညာလုပ်ငန်းတွေကဒီကမကပို့ပြီးတော့အများကြီးရှိလာပါပါအဲ့ခါကြလို့ချင်းလည်းကိုအပေးကြပါအောင်လို့ပြောချင်ပါတယ်ဒီကားလေးလည်းတော့အပြင်ဟုတ်ကဲ့ဒီအိမ်မကရန်ကားလေးကကြည့်ပြအောင်ကြည့်တဲ့ကားလေးမို့လို့လာရောက်ပြီးတော့ကြည့်စုကြဖို့ကိုရဖိတ်ခေါ်ပါပါတယ်